Hello, hello, မင်္ဂလာပါခင်ဗျာမင်္ဂလာပါအဲ့တော့မင်္ဂလာပါခင်ဗျာကျွန်တော်မတင်ပါအဲ့တော့ဒီဟောလေနော်မင်္ဂလာပါခင်ဗျာကျွန်တော်မတင်ပါဒီအစီအစဉ်လေးကတော့ကျွန်တော်တို့တပတ်တအုပ်အစီအစဉ်လေးပဲဖြစ်ပါတယ်ကျွန်တော်အပတ်စဉ်ဗုဒ္ဓဟူးနေ့ည9နာရီဒီနေ့ကတော့နည်းနည်းနောက်ကျသွားတယ်ပေါ့နော်ကျွန်တော်တို့ technical problem လေးရှိတာနဲ့ဒီနေ့နည်းနည်းနောက်ကျသွားတယ် sorry ပါ sorry ပါမင်္ဂလာပါခင်ဗျမင်္ဂလာပါအဲ့တော့ဒီဟာလေးတော့တပတ်တအုပ်အစီအစဉ်လေးပါကျွန်တော်တို့အပတ်စဉ်ဗုဒ္ဓဟူးနေ့ဗုဒ္ဓဟူးနေ့ည9နာရီမှာကျွန်တော်တို့လွင့်ပါမယ်အဲ့တော့ဒီနေ့ကတော့နည်းနည်းနောက်ကျသွားတယ်တောင်းပန်ပါတယ်တောင်းပန်ပါတယ်အဲ့တော့နောက်နေ့နောက်ပတ်ဒီမှာတော့ကျွန်တော်တို့9နာရီဗုဒ္ဓဟူးနေ့ည9နာရီမှာကျွန်တော်တို့လွင့်ပါမယ်အားလုံးကိုကြိုဆိုပါတယ်အားလုံးမင်္ဂလာပါအဲ့တော့ကျွန်တော်တို့ဟလာလူလေးလေးနဲ့စောင့်ရင်းနဲ့ကျွန်တော်တို့ပြီးခဲ့တဲ့အပတ်ကကျွန်တော်တို့ပြောခဲ့တာလေးမျှဝေခဲ့တာလေးကိုကျွန်တော်တစ်ချက်လောက်ပြန်ပြီးတော့မှနှွေးပေးပါမယ်နော်အဲ့တော့ပြီးခဲ့တဲ့အပတ်တော့ကကျွန်တော်တို့ဘာတွေပြောခဲ့လဲဆိုလို့ရှိရင်ပြီးခဲ့တဲ့အပတ်တော့ကကျွန်တော်တို့ဘဝဘဝနဲ့ပတ်သက်ပြီးတော့မှစာအုပ်လေးတအုပ်ကိုကျွန်တော်မျှဝေခဲ့ပါတယ်နော်အဲ့ဒီစာအုပ်ကလေးတွေကနေပြီးတော့မှကျွန်တော်အချက်၅ချက်ကိုကျွန်တော်ပြောဆိုဆွေးနွေးခဲ့ပါတယ်နော်ဘဝစီမံကိန်းဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်ကျွန်တော်တို့ life plan ပေါ့နော်ဘဝစီမံကိန်းဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်ပြီးခဲ့တဲ့အပတ်တုန်းကပေါ့နော်အဲ့တော့ပြီးခဲ့တဲ့အပတ်တုန်းကကျွန်တော်အချက်၅ချက်ကိုကျွန်တော်ပြောပြခဲ့ပါတယ်အဲ့တော့အချက်၅ချက်ကိုပြန်ပြောရမယ်ဆိုလို့ရှိရင်ဟလာနံပါတ်1ချက်ကကျွန်တော်တို့အဆင့်တူတူလေးတွေကိုကျွန်တော်သတ်မှတ်ပါကျွန်တော်တို့မှာဘဝမှာပန်းနိုင်ရှိတယ်ပန်းနိုင်ကိုတစ်ချက်တည်းခုံလို့မရပါဘူးဒါကြောင့်မလို့ကျွန်တော်တို့ကအဆင့်တူလေးတွေသတ်မှတ်ဖို့ဟလာအဲဒီအသေးမွမွားအဆင့်ကလေးတွေကိုကျွန်တော်သတ်မှတ်ဖို့အင်မတန်မှအရေးကြီးပါတယ်ဒါမှသာလင်ကျွန်တော်တို့တစ်ဆင့်တစ်ဆင့်ကိုလုတ်လွယ်မယ်ဟလာအောင်မြင်လွယ်မယ်ဆိုတဲ့အနေအထားမျိုးမှာကိုယ့်အပေါ်မှာ motivation ဖြစ်လာပြီးတော့မှကျန်တဲ့အဆင့်တွေကိုလည်းတဖြည်းဖြည်းချင်းကျွန်တော်တို့တက်လန်းနိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဘဝပန်းနိုင်ကိုချမှတ်တယ်ဆိုတဲ့အနေအထားမျိုးမှာအဆင့်တိတိလေးတွေအဆင့်တူတူလေးတွေကျွန်တော်သတ်မှတ်ဖို့လိုပါတယ်ဆိုတဲ့အကြောင်းကျွန်တော်ပြီးခဲ့တဲ့အပတ်ကနံပါတ်1ကျွန်တော်ပြောခဲ့ပူပါတယ်အဲ့တော့ဒုတိယအနေနဲ့ကျွန်တော်ပြီးခဲ့တဲ့ပြောခဲ့တဲ့အဆင့်နံပါတ်အချက်နံပါတ်1ကကျွန်တော်နေ့စဉ်ကျွန်တော်ဒဏ်ရာရည်တွေချရွေးဖို့ကျွန်တော်ပြောခဲ့ပါတယ်ကျွန်တော်တို့နေ့စဉ်နဲ့အများဆိုသလိုကျွန်တော်တို့ညညရောက်ပြီးဆိုလို့ရှိရင်ကျွန်တော်နေ့စဉ်ဖြတ်သန်းလာခဲ့တဲ့အကြောင်းအရာတွေကျွန်တော်တို့ခံစားခဲ့ရတဲ့ခံစားချက်တွေလှုပ်ဆောင်ခဲ့ရတဲ့လှုပ်ဆောင်မှုလေးတွေကိုကျွန်တော်ချရေးဖို့လိုပါတယ်အဲဒီတော့ကျွန်တော်ပြီးခဲ့တဲ့အပတ်တုန်းကနံပါတ်1အရေးကြီးတဲ့အချက်ကဘာလဲဆိုလို့ရှိရင်နေ့စဉ်ဒါယာယီတွေကိုချရေးပါလို့ကျွန်တော်ပြောခဲ့ပါတယ်အဲဒါယာယီချရေးတယ်ဆိုတဲ့နေရာမှာလည်းကျွန်တော်တို့ဟလာတနည်းတနည်းတားရဲ့အောင်မြင်မှုကိုယ့်ရဲ့အောင်မြင်မှုတွေကျွန်တော်ချရေးတင်ပါတယ်လို့ကျွန်တော်ပြောခဲ့ပါတယ်အနည်းဆုံးအောင်မြင်မှု3ချက်ကိုကျွန်တော်တို့ရှာပြီးတော့မှချရေးစေချင်ပါတယ်ဟလာနေ့စဉ်နဲ့အမျှကျွန်တော်တို့အောင်မြင်မှုဆိုတာကျွန်တော်တို့ဘဝမှာရှိပါတယ်ဟလာဟိုအောင်မြင်မှုအကြီးရှိမှကျွန်တော်တို့အောင်မြင်တာမျိုးမဟုတ်ပါဘူးအောင်မြင်မှုတိတိလေးတွေဟာလည်းအင်မတန်မှကျွန်တော်တို့ရဲ့ဘဝကို motivation စိတ်အားထက်သန်မှုကိုကျွန်တော်ဖြစ်ပေါ်စေပါတယ်နေ့စဉ်နဲ့အမျှဆိုသလိုကျွန်တော်တို့ညဒဏ်ရာရီချရေးတဲ့ဆိုတဲ့အနေအထားမျိုးမှာကိုအောင်မြင်မြင်လုပ်နိုင်ခဲ့တဲ့အရာ3ချက်ကိုရှာပါပြီးရင်ချရေးပါဟလာကျွန်တော်ကတော့ပြင်ဘယ်တော့ဘာမှအောင်မြင်အောင်ဒီနေ့မလုပ်နိုင်ခဲ့ဘူးဆိုလို့ရှိရင်ကျွန်တော်မားပါတယ်အောင်မြင်မှုတစ်ခုကတော့ကျွန်တော်ရှိပါလိမ့်မယ်ဆိုကြပါစို့ဗျာဟလာကို့အနေနဲ့ဟလာအောင်မြင်မြင်စာအုပ်လေးတအုပ်ကိုဝယ်ခဲ့တယ်ဆိုလို့ရှိရင်ဒါတွေကဟလာစာအုပ်ဝယ်တဲ့ဆာလို့ရှိရင်စာအုပ်ဖတ်ဖို့ပထမအဦးဆုံးအောင်မြင်မှုပဲဖြစ်ပါတယ်ပထမအဦးဆုံးခြေလှမ်းကိုအောင်မြင်မှုပဲဖြစ်ပါတယ်အဲ့တော့ကို့အနေနဲ့ဒီနေ့အတွက်အောင်မြင်မှုဆိုတဲ့နေရာမှာစာအုပ်တအုပ်ကိုဝယ်ဖြစ်လိုက်ခြင်းဟာလေဖတ်တော့မဖတ်ရသေးဘူးဒါပေမဲ့ဝယ်ဖြစ်လိုက်ခြင်းဟာလေဒါအောင်မြင်မှုတစ်ခုပဲဖြစ်ပါတယ်နောက်တစ်ခုကဟလာကျွန်တော်တို့ဆိုကြပါစို့ကိုကနေဒီနေ့အိပ်ယာထားဖို့ပြင်ဆင်ထားတယ်အိပ်ယာထားပြအောင်ထားလိုက်တယ်ဆိုလို့ရှိရင်ဒါဒီအောင်မြင်မှုတစ်ခုပါပဲနောက်တစ်ခုကကျန်းမာရေးအနေနဲ့ဟလာနည်းနည်း15မိနစ်လောက်10မိနစ်လောက်ကျွန်တော်တို့အပြေးလေ့ကျင့်လိုက်တယ်ဒါဒီလည်းအောင်မြင်မှုတစ်ခုပါပဲအဲ့တော့ကျွန်တော်တို့နေ့တစ်နေ့ရဲ့အကြောင်းကိုဒါယာယီကိုချရေးတယ်ဆိုတဲ့နေရာမှာကိုယ်စီမှာအဲ့နေ့တစ်နေ့အတွင်းဖြစ်ပေါ်လာတဲ့အောင်မြင်မှုတွေကိုကြမ်းဖန်ရှာပြီးတော့မှချရေးစေချင်ပါတယ်။အောင်မြင်မှု3ခုမရမကရှာပါ။တေချာစဉ်းစားပါရှိပါတယ်။ကျွန်တော်တို့အားလုံးမှာနေ့စဉ်နဲ့အများဆိုသလိုအောင်မြင်မှုရှိပါတယ်နော်။အဲ့တော့ကျွန်တော်နံပါတ်1အဲ့ဒါအောင်မြင်မှုကိုကျွန်တော်ပြောခဲ့ပါတယ်။နော်အခုပြောနေတာတွေကပြီးခဲ့တဲ့အပတ်တုန်းကကျွန်တော်ပြန်လဲပြီးခဲ့တဲ့အပတ်တုန်းကမျှဝေခဲ့တာကိုပြန်လဲပြီးတော့မှဆွေးနွေးနေခြင်းပဲဖြစ်ပါတယ်။ခဏနေကြလို့ရှိရင်ကျွန်တော်စာအုပ်ကိုဒီတစ်ပတ်အတွက်စာအုပ်ကိုကျွန်တော်ကျင်ညာပါမယ်။ပြီးခဲ့တဲ့အပတ်တုန်းကကျွန်တော်တို့5ချက်ပြောခဲ့တယ်။2ချက်ကိုကျွန်တော်ပြန်နှွေးပြီးနံပါတ်3ချက်ကဘာပြောလဲဆိုလို့ရှိရင်ကျွန်တော်စံနမူနာတရေကောင်းနေရှိပါစေဆိုပြီးကျွန်တော်ပြောခဲ့ပါတယ်။ကျွန်တော်တို့ဘဝမှာအခက်အခဲဆိုတာကျွန်တော်ရှိပါတယ်။အဲ့တော့ကျွန်တော်တို့ဘဝမှာ
ျွန်တော်တို့ challenges ပေါ့ဗျာစိန်ခေါ်မှုတွေဟာကျွန်တော်တို့ရှိပါတယ်အဲ့လိုအခက်အခဲတွေစိန်ခေါ်မှုတွေရှိရဆိုတဲ့အနေအထားမျိုးမှာကိုယ့်ဘဝမှာစံနမူနာတရေကောင်းတယောက်ရှိတယ်ဆိုလို့ရှိရင်အင်မတန်မှကျွန်တော်တို့စိတ်အားထက်သန်မှုဖြစ်ပေါ်စေပါတယ်ဒါကြောင့်မို့လို့ကျွန်တော်ပြောချင်တဲ့အချက်ဒီစံနမူနာတရေကောင်းတယောက်ကိုရှာပါသူ့အတိုင်းကိုကျွန်တော်တို့လိုက်လျှောက်ပါလို့ကျွန်တော်တို့ပြောချင်ပါတယ်အဲ့တော့သူတို့ဆန္ဒမနာတရေကောင်းနေဆိုတာတေချာတာတခုကတော့သူတို့မှာလောကဒဏ်တွေကိုကြုံတွေ့ကြုံခံစားရပါတယ်အဲ့တော့သူတို့ရဲ့လောကဒဏ်တွေကိုကသိရှိနားလည်တယ်ဆိုတဲ့အနေအထားမျိုးမှာသူတို့ရဲ့လောကဒဏ်တွေဒီကိုအတွက်ခွန်အားဖြစ်စေပါတယ်လို့ကျွန်တော်ပြီးခဲ့တဲ့အပတ်တော်ကပြောခဲ့ပါတယ်နောက်တစ်ချက်ကကျွန်တော်တို့အရေးကြီးပါတယ်နောက်တစ်ချက်ကပါလဲဆိုလို့ရှိရင်ကြီးကျက်တူဆရာတယောက်ထားပါလို့ကျွန်တော်ပြောခဲ့ပါတယ်ကျွန်တော်တို့ဘဝဟလာကြီးကျက်တူတယောက်လိုအပ်ပါတယ်ဘာပဲလို့လို့ပါဘာသာစကားတည်းဘာသာစကားလိလာတာကစလို့ကျွန်တော်အောင်မြင်မှုကြီးပွားမှုအဆအဆအရာရာမှာကိုယ့်ကိုကြီးကျက်ပေးမဲ့ကိုယ့်ကိုကူညီပြီးတော့မှလမ်းကြောင်းတဲ့ပေးမဲ့ကြီးကျက်တူဆရာတယောက်လိုပါတယ်အဲ့တော့ကိုယ့်ရဲ့ကြီးကျက်တူဆရာတယောက်ကိုရှာပါကိုဒီဝိချနေလူဖြစ်တယ်ဆိုလို့ရှင်ကိုယ့်ကိုကူညီပြီးတော့မှဝိချပေးမဲ့ကြီးကျက်တူဆရာတယောက်ကိုရှာပါကိုကနေပြီးတော့မှဟလာဘာသာစကားတစ်ခုကိုလိလာနေတယ်ဆိုလို့ရှင်လေကိုရဲ့ဘာသာစကားတိုးတက်မှုအတွက်ကြီးကျက်ပေးမဲ့လူဒီကိုလမ်းပြပေးမဲ့လူကိုကြီးကျက်တူဆရာတယောက်ကိုရှာပါကိုကနေပြီးတော့မှအောင်မြင်မှုအတွက်ဟလာအောင်မြင်မှုကိုလိုက်ရှောင်နေတဲ့လူတယောက်ဆိုလို့ရှိရင်ကိုကိုကြီးကျက်ပေးဖို့အတွက်ကြီးကျက်တူတယောက်ကိုရှာပါအဲ့လိုပဲကိုကစီးပွားရေးလုပ်ငန်းကိုဥတီဘီလုပ်နေတယ်ဆိုလို့ရှိရင်လည်းကိုရဲ့စီးပွားရေးလုပ်ငန်းကိုကြီးကျက်ပေးဖို့အတွက်ဒါမှမဟုတ်လို့ရှိရင်အ ਨੇ ဆုံးကိုရဲ့စီးပွားရေးစိတ်ဓာတ်တွေကိုရဲ့စီးပွားရေးအကြံဉာဏ်တွေအတွက်ကိုဟလာလမ်းတက်မဲ့ပေးမဲ့ကူညီဆောင်မပေးမဲ့ကြီးကျက်တူဆရာတယောက်ကိုရှာပါလို့ကျွန်တော်တို့ပြောချင်ပါတယ်ဒါအစ်စ်နံပါတ်၄ဖြစ်ပါတယ်အဲ့လိုပဲကျွန်တော်တို့အားကစားလောကမှာကြည့်မယ်ဆိုလို့ရှိရင်လေအိုလံပစ်အားကစားပဲဖြစ်ဖြစ်ဘယ်အားကစားမှမဆိုထူးချွန်လူတွေဟာသူတို့မှာကြီးကျက်တူဆရာတယောက်ရှိပါတယ်ဒါကြောင့်မလို့ကြီးကျက်တူဆရာတယောက်ကိုရှာပါလို့ကျွန်တော်ပြောချင်ပါတယ်နော်အဲ့တော့အဲ့လိုပဲကျွန်တော်တို့နံပါတ်5အချက်ကိုကျွန်တော်ပြဝေခဲ့ပါတယ်ပြီးခဲ့တဲ့အပတ်တော်ကဟာနံပါတ်5အချက်ကပါလဲဆိုလို့ရှိရင်ကျွန်တော်တို့နောက်ပြန်လှည့်ကြည့်ပါလို့ကျွန်တော်ပြောခဲ့ပါတယ်ကျွန်တော်တို့တော်တော်များများဒီလူငယ်တော်တော်များများဒီဟဲ့လားကျွန်တော်တို့တိုးတက်ခြင်းစိတ်ကိုပြင်ပြပါတယ်အင်မတန်မှတိုးတက်ခြင်းစိတ်ပြင်ပြပါတယ်ဟဲ့လားအဲ့လိုပဲတိုးတက်ခြင်းစိတ်ပြင်ပြရဲဆိုတဲ့အနေအထားမျိုးမှာပန်းတိုင်ကြီးကြီးမားမားတွေကိုကျွန်တော်တတ်မှတ်ပြီးတော့မှအရှိကိုပဲမျောမှန်းပြီးတော့မှအတုံခွန်ဆိုင်လုံနေတယ်ဆိုတဲ့အနေအထားမျိုးမှာဟလာမရောက်နိုင်သေးတဲ့အရှိကိုကြီးကြီးပြီးတော့မှတစ်ခါတစ်ခါစိတ်သက်ကြမိလေ့ရှိပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဟာအနောက်ကိုတစ်ခါတစ်ခါမကြာခဏဆိုသလိုလက်ကြည့်ခြင်းအပြင်ကိုယ်ဘယ်အထိရောက်ရှိနေပြီလဲကိုယ့်ရဲ့အောင်မြင်မှုတွေကဘာတွေလဲကိုလမ်းခဲ့တဲ့ခြေလမ်းတွေကဘလောက်အတိုင်းတာဒီလမ်းခဲ့ပြီလဲဆိုတာကိုမကြာခဏဆိုသလိုအနောက်လက်ကြည့်ခြင်းအပြင်ကျွန်တော်တို့ဟာအားအင်ခွန်အားကိုကျွန်တော်ရရှိမှာဖြစ်ပါတယ်။တော့ကျွန်တော်တောင်တက်ရတယ်လို့ပါပဲ။တော့ကျွန်တော်တောင်တက်တယ်ဆိုတာဟလာဟိုကျွန်တော်တို့ဟိုချက်ချီကိုတော်ဦးမယ်တော်ဦးမယ်လူတွေများတယ်ထင်ပါတယ်เนาะကျွန်တော်ချက်ချီကိုတော်ရတာလည်းတကောင်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တောင်တက်သမားတွေပေါ့ဗျာ။အဲ့တော့ကျွန်တော်တို့မရောက်နိုင်သေးတဲ့ဟလာတောင်ထိပ်ဖြားကိုပဲជីជីជីပြီးတော့မှစိတ်သက်ကြနေမဲ့အစားเนาะတခါတခါချက်လို့ရှိရင်ကိုရောက်ရှိလာတဲ့ပမာဏကိုကိုအောက်ကိုជីជីပြီးတော့မှကိုရောက်ရှိလာတဲ့လက်ရှိအနေအထားကိုជីပြီးတော့မှကိုကိုဂျင်နဲ့နှစ်သိမ့်တင်ပါတယ်နော်ကိုကိုလည်းချီကျူးတင်ပါတယ်ကိုကိုလည်းချီမွန်းတင်ပါတယ်နော်အတိုင်းတာတစ်ခုကြီးရောက်လာပြီဆိုကြတဲ့ဟိုကတေချာတာတစ်ခုဟာကျွန်တော်ကြော်လွားခဲ့တဲ့နေရာအတိုင်းတာတစ်ခုကိုကျွန်တော်တို့ရောက်ရှိနေပြီဆိုတဲ့အနာမှာကိုကိုအနည်းဆုံးတော့ချီမွန်းချီကျူးတင်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဟလာအနောက်ကိုမကြာခဏလဲကြည့်ပါလို့ကျွန်တော်ပြောချင်းဖြစ်ပါတယ်ကိုပန်းတိုင်းကိုလည်းမျောကြည့်တာမျောကြည့်တာဒကန်နာပေါ့ဗျာဒါပေမဲ့လည်းပဲအနောက်ကိုမကြာခဏလဲကြည့်ပြီးတော့မှကိုရောက်ရှိလာတဲ့အတိုင်းတာအတွက်ကိုကိုဂုံယူတယ်ကိုကိုချီမွန်းတယ်ဆိုတဲ့ဟာကိုလှုပ်ချင်းအဖြစ်ကိုရဲ့စိတ်သက်ကိုမြင့်တင်ပြီးတော့မှရှေ့လျှောက်ကျွန်တော်တက်လန်းနိုင်မှာဖြစ်ပါတယ်နော်ဒါကြောင့်မို့လို့ကျွန်တော်ပြီးခဲ့တဲ့အပတ်တော့ကအချက်၅ချက်ကိုကျွန်တော်မျှဝေခဲ့ပါတယ်နော်အချက်၅ချက်ကိုကျွန်တော်မျှဝေခဲ့ပါတယ်အဲ့တော့အဲ့ဒီအချက်၅ချက်နဲ့ပတ်သက်ပြီးတော့မှအခက်အခဲရှိတယ်ဟလာမေးစရာမေးခွန်းရှိတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီအခုတန်းပြီးတော့မှကျွန်တော်တို့မေးလို့ရပါတယ်ကျွန်တော်ဖြေချပေးပါမယ်နော်ကျွန်တော်တို့ဒီ live လေးမှာကျွန်တော်မေးလို့ရပါတယ်နော်အဲ့တော့ဟုတ်ကဲ့ပါအဲ့တော့အားလုံးကိုတွေ့ရတာဝမ်းသာပါတယ်အားလုံးဒီမှာ line နဲ့မှာကျွန်တော်တို့လူတော်တော်များများရှိပါတယ်တက်နေပါပြီအဲ့တော့အားလုံးတွေ့ရတာဝမ်းသာပါတယ်အဲ့တော့ဒီပတ်အတွက်ကျွန်တော်တပတ်တုပ်အစီအစဉ်လေးဖြစ်ပါတယ်အဲ့တော့တပတ်တုပ်အစီအစဉ်ဆိုတော့ကျွန်တော်အရင်အပတ်တည်းရက်ကျွန်တော်ပြောလေးရှိပါတယ်ကျွန်တော်အနေနဲ့စာဖတ်တယ်ဆိုတဲ့အနေအထားမျိုးမှာတချို့အစာအုပ်ကလေးတွေကျွန်တော်ကောင်းတာကောင်းလို့ကောင်းရလေးတွေကျွန်တော်တွေ့ပါတယ်အဲ့တော့အဲ့ဒီကောင်းလို့ကောင်းရလေးတွေကိုကျွန်တော်အနေနဲ့
ဝင်မြခြင်းပါတယ်ဒါကြောင့်မလို့ဒီတပတ်တအုပ်ဆိုတဲ့အစီအစဉ်လေးကိုပြုလုပ်ခြင်းဖြစ်ပါတယ်ကျွန်တော်အနေနဲ့စာရေးဆရာတို့၎င်းဒါမှမဟုတ်ရှင်စာအုပ်ထုတ်ဝေသူတို့၎င်းစာအုပ်ဆိုင်တို့၎င်းကျွန်တော်မသိပါဘူးကျွန်တော်နဲ့လည်းဆက်ဆံမှုမရှိပါဘူးလို့ကျွန်တော်ကြိုတင်ပြီးတော့မှပြောကြပါရစေเนาะဒီဟာဒီကျွန်တော်ညဝင်မှုတသက်ပဲဖြစ်ပါတယ်ကျွန်တော်ကြိုက်တဲ့စာအုပ်လေးတွေကျွန်တော်နှစ်သက်မိတဲ့စာအုပ်လေးတွေကိုဟလာစာဖတ်သူပရိသတ်များလည်းဖတ်လို့ရအောင်လို့ကျွန်တော်အနေနဲ့ညဝေခြင်းပဲဖြစ်ပါတယ်เนาะအဲ့တော့ဒီတစ်ပတ်အတွက်ဟလာဒီတစ်ပတ်အတွက်ကျွန်တော်ညဝေခြင်းနဲ့စာအုပ်ကလေးကတော့ကျွန်တော်တို့ဝန်ဆောင်မှုစီးပွားရေးဆိုတာပဲဖြစ်ပါတယ်အဲ့တော့စာဒီပြောင်းပြန်ဖြစ်နေမယ်လို့ကျွန်တော်ထင်ပါတယ်ဘာလို့လဲဆိုလို့ရှိရင်ဖုန်းနဲ့လုပ်နေတဲ့အတွက်ကြောင့်ပါဖုန်းကနည်းနည်းလေးဟိုဟာဖြစ်တယ်ပေါ့နော်အဲ့တော့ဒါဝန်ဆောင်မှုစီးပွားရေးပါကျွန်တော်ထပ်ပြောပါမယ်ဝန်ဆောင်မှုစီးပွားရေးပါเนาะစာရေးတူကတော့ဆရာခင်မောင်တန်းစိတ်ပညာပဲဖြစ်ပါတယ်เนาะစာဆရာခင်မောင်တန်းစိတ်ပညာပဲဖြစ်ပါတယ်ဇေနုံကတော့1800ဖြစ်ပါတယ်အဲ့တော့ဒီဟာလေးကတော့မူရင်းစာရေးဆရာအင်္ဂလိပ်စာအုပ်လေးဖြစ်ပါတယ်မူရင်းစာရေးဆရာနာမည်တော့ Harry Backwood ဖြစ်ပါတယ်အင်မတန်မှကောင်းတဲ့စာအုပ်ဖြစ်ပါတယ်သူရဲ့မူရင်းစာအုပ်ကပါလဲဆိုလို့ရှင် Selling the Invincible လို့ကျွန်တော်အမည်ရပါတယ်တော့ Selling the Invincible ပါအဲ့ဒါကိုဆရာဥက္ကမောင်တန်းကနေစိတ်ပညာကနေပြီးတော့မှဘာသာပြန်ထားခြင်းပဲဖြစ်ပါတယ်အင်မတန်မှကောင်းပါတယ်နော်သူရဲ့နာမည်က Selling the Invincible မူရင်းစာအုပ်ဖြစ်ပါတယ်နော်selling the invincible မမြင်နိုင်တဲ့အရာကိုရောင်းခြင်းဆိုတဲ့မူရင်းဆောင်အုပ်ကိုဘာသာပြန်ထားတာပဲဖြစ်ပါတယ်ကျွန်တော်တို့အယောင်ွယ်လုပ်တယ်ဆိုတဲ့နေရာမှာကျွန်တော်အယောင်လောကဓမ္မကြီးတိမာဖြစ်ပါတယ်ကျွန်တော်တို့တက်ရှိအရာဝတ္ထုတစ်ခုကိုရောင်းတာထက်ဟလာကျွန်တော်တို့မမြင်ရတဲ့အရာတစ်ခုမတွေ့ရတဲ့အရာတစ်ခုကိုရောင်းတာပို့ပြီးတော့ခတ်ပါတယ်ကျွန်တော်ထိတွေ့ကြင်တွေ့လို့ရတဲ့အရာဟလာအာယုံ၅ပါးနဲ့ထိတွေ့ကြင်တွေ့လို့ရတဲ့အရာကိုရောင်းနေဆိုတဲ့အနေအထားမျိုးမှာကျွန်တော်တို့ကဟလာပြလို့ရတယ်လမလကျွန်တော်တို့ကြည့်လို့ရတယ်ကောင်းမကောင်းကျွန်တော်တို့စမ်းသုံးကြည့်လို့ရတယ်ဟလာအနှံ့အယတာရှူရှိုက်ကြည့်လို့ရတယ်အစတရှိတဲ့ဖြစ်ကျွန်တော်အာယုံ၅ပါးနဲ့ထိတွေ့ပြီးတော့မှလက်တွေ့ကျွန်တော်ပြသပြီးရောင်းလို့ရတာရှိပါတယ်ဒါတို့ပေမဲ့လည်းပဲမမြင်ရတဲ့ invincible လို့ခေါ်တဲ့ထိတွေ့ကြင်တွေ့လို့ရတဲ့အရာကြင်တွေ့လို့မရတဲ့အရာဟလာအာယုံ၅ပါးနဲ့ထိတွေ့လို့မရတဲ့အရာကိုကျွန်တော်တို့ရောင်းဝယ်လုပ်တယ်ရောင်းတယ်ဆိုတဲ့အနေအထားမျိုးမှာတော့ဟလာအင်မတန်မှကျွန်တော်တို့ခတ်ပါတယ်ဒီဟာဒီနိပညာတစ်ခုပဲဖြစ်ပါတယ်အဲ့တော့အဲ့ဒီစာအုပ်ကလေးက Selling the Invincible လို့ကျွန်တော်တို့ခေါ်ပါတယ်မူရင်းစာအုပ်ကိုဟလာဆရာဥက္ကမောင်တန်းကဘာသာပြန်ထားပါတယ်နာမည်ကဝန်ဆောင်မှုစီးပွားရေးပဲဖြစ်ပါတယ်အဲ့တော့စာအုပ်ကတော့ပပလေးပါစာမျက်နှာစာမျက်နှာကကျွန်တော်ထင်ပါတယ်စာမျက်နှာပပလေးပါစာမျက်နှာက100ကျော်လေးပဲရှိ။အော် 203ပဲရှိပါတယ်။စာမျက်နှာ203ပဲရှိပါတယ်နော်။စာမျက်နှာ203ရှိပါတယ်။တန်ဖိုးကတော့1800ပါခင်ဗျ။နော်တန်ဖိုးက1800ပါ။စာအုပ်ဆိုင်တိုင်းမှာကျွန်တော်ဝယ်ယူနိုင်ပါတယ်။အင်မတန်မှာကျွန်တော်တို့ကောင်းတဲ့စာအုပ်လေးဖြစ်ပါတယ်နော်။အဲ့တော့ဒီစာအုပ်နဲ့ပတ်သက်ပြီးတော့မှကျွန်တော်အနေနဲ့ညဝေခြင်းတဲ့အချက်ကျွန်တော်3ချက်ရှိပါတယ်နော်။ဒီစာအုပ်နဲ့ပတ်သက်ပြီးတော့မှညဝေခြင်းတဲ့အချက်ကနံပါတ်1အချက်ကဘာလဲဆိုလို့ရှိရင်သူဒီဝန်ဆောင်မှုစီးပွားရေးလို့ကျွန်တော်ပြောထားပါတယ်။အဲ့တော့ဝန်ဆောင်မှုဆိုတာတခြားမှာမဟုတ်ပါဘူးဝန်ဆောင်မှုဆိုတာ customer experience ပဲဖြစ်ပါတယ်အဲ့တော့ customer experience ဆိုပါလဲဆို customer တွေရဲ့ကိုယ့်ရဲ့စားသုံးသူတွေရဲ့အတွေ့အကြုံပဲဖြစ်ပါတယ်စားသုံးသူတွေရဲ့အတွေ့အကြုံဒီဝန်ဆောင်မှုပဲဖြစ်ပါတယ်အဲ့တော့ဝန်ဆောင်မှုခေါင်းဆိုတာဘာလဲဆိုလို့ရှိရင်ကိုယ့်စီကိုလာရောက်စားသုံးတဲ့လာရောက်ဝယ်ယူသုံးဆွဲတဲ့စားသုံးသူတွေရဲ့အတွေ့အကြုံခေါင်းဆိုတာကိုဝန်ဆောင်မှုခေါင်းလို့ကျွန်တော်တို့ခေါ်ခြင်းဖြစ်ပါတယ်နော်အဲ့တော့စားသုံးသူရဲ့အတွေ့အကြုံကောင်းကောင်းမရလိုက်ဘူးသူရဲ့အတွေ့အကြုံဒီအင်မတန်မှဟလာညံ့ဖြစ်မယ်သူရဲ့အတွေ့အကြုံဒီလုံးဝ satisfaction စိတ်ချနဲ့အားရမှုမရှိဘူးဆိုလို့ရှင်ဒါဝန်ဆောင်မှုခေါင်းလို့ကျွန်တော်တို့မခေါ်ဘူးပေါ့ဗျာနော်အဲ့တော့ဝန်ဆောင်မှုခေါင်းတစ်ခုဆိုတာဘာလဲလို့ပြောလို့ရှင်ဝန်ဆောင်မှုခေါင်းတစ်ခုဆိုတာရှင်းရှင်းလေးပါစားသုံးသူတွေရဲ့အတွေ့အကြုံကောင်းအောင်လုပ်ခြင်းပဲဖြစ်ပါတယ်နော်အဲ့တော့ဝန်ဆောင်မှုခေါင်းပေါ့နော်အဲ့တော့နောက်တစ်ခုကလည်းကျွန်တော်စီးပွားရေးလုပ်ငန်းဆိုတာကျွန်တော်လုပ်ငန်းကဟလာကုန်ပစ္စည်းရောင်းတာခင်ဗျကိုမာတင်ကျွန်တော်ဝန်ဆောင်မှုရောင်းတာမဟုတ်ဘူးကျွန်တော်စီးပွားရေးလုပ်ငန်းဒီဝန်ဆောင်မှုမဟုတ်ဘူးလို့ပြောလို့ရှိရင်ကျွန်တော်မှားပါတယ်ကျွန်တော်လုပ်ငန်းတိုင်းကဝန်ဆောင်မှုလုပ်ငန်းပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ပြန်ပြောပါမယ်စီးပွားရေးလုပ်ငန်းတိုင်းဒီဝန်ဆောင်မှုနဲ့တနည်းတစ်ပုံပတ်သက်နေပြီးတော့မှဝန်ဆောင်မှုလုပ်ငန်းလို့ကျွန်တော်ပြောလို့ရှိရင်မမှားပါဘူးဒါကြောင့်မလို့လုပ်ငန်းတိုင်းဒီဝန်ဆောင်မှုလုပ်ငန်းပဲဖြစ်ပါတယ်ကိုဒီproduct ရောင်းတဲ့လုပ်ငန်းပဲဖြစ်ဖြစ်ကိုဒီဟလာဆိုပါဆိုရေတန့်ရောင်းတယ်ပေါ့ဗျာအဲ့တော့ရေတန့်ရောင်းတယ်ဆိုလို့ရှိရင်ကိုကဟလာ product ကောင်းကောင်းရောင်းတယ်လို့ကျွန်တော်တို့ပြောလို့ရဒါပေမဲ့ဝန်ဆောင်မှုရောင်းတာလို့ကျွန်တော်တို့ပြောနိုင်ပါတယ်အော်ဒီမှာမေးခွန်းလေးတစ်ခုတော့ကျွန်တော်တို့တစ်ချက်လောက်ဖတ်ကြည့်လိုက်အောင်လစာကောင်းတစ်ခုရနိုင်ငံခြားအလို့သမားတယောက်စွန့်စားပြီးမြန်မာနိုင်ငံကိုပြန်လာပြီးစီးပွားရေးလုပ်ဖို့အားပေးပါသလားတဲ့
စကားမဆက်ကြားဖြတ်ပြီးတော့မှကျွန်တော်မိကုံးလေးတစ်ခုရှည်ရှည်လေးထွက်လာလို့ကျွန်တော်တစ်ချက်တော့စိတ်ဝင်စားစရာကောင်းပါတယ်လဆာကောင်းကောင်းရနေနိုင်ငံသားမှာလဆာကောင်းကောင်းရနေတယ်တဲ့လူတယောက်တဲ့နိုင်ငံသားကနေပြီးတော့မှမြန်မာနိုင်ငံပြန်လာပြီးတော့မှစီးပွားရေးလှုပ်ဖို့အားပေးပါသလားတဲ့ကြားဖြတ်မိကုံးလေးပေါ့ဗျာနော်အဲ့ဒီနဲ့အဲ့တော့မိကုံးကကျွန်တော်အနေနဲ့နှစ်ခုရှိပါတယ်အဲ့ဒီမိကုံးကိုဖြေရမယ်ဆိုလို့ရှင်လဆာကောင်းကောင်းရနေတဲ့နိုင်ငံသားမှာလဆာကောင်းကောင်းရနေတဲ့လူတယောက်လို့ကျွန်တော်ဒီမှာမိခွန်းထဲမှာပါပါတယ်အဲ့တော့လဆာကောင်းကောင်းလို့ပြောရဲဆိုရဲနေသားမျိုးမှာအဲမေးစရာရှိတာကဟိုဘယ်လိုကောင်းတာလဲပေါ့နော်ဟိုတချို့အနေနဲ့ကဟလာလဆာကောင်းကောင်းဆိုတာကဒေါ်လာ3000ဖြစ်ရင်ဖြစ်မယ်တချို့အနေနဲ့ကလဆာကောင်းကောင်းဆိုတာကဒေါ်လာ1000ခွဲလောက်ဖြစ်ရင်ဖြစ်မယ်တချို့အနေနဲ့လဆာကောင်းကောင်းဆိုတာကဒေါ်လာ4000ဖြစ်ရင်ဖြစ်မယ်တယောက်နဲ့တယောက်ကလဆာကောင်းကောင်းဆိုတာတန်းချင်းကမတူကြဘူးလीเนาะအဲ့တော့လဆာကောင်းကောင်းဆိုတာဘာလို့ပြောတာလဲဆိုတာကျွန်တော်တစ်ချက်လောက်ပြန်မေးချင်ပါတယ်ဒုတိယအနေနဲ့ generally ပေါ့ဗျာလဟိုနိုင်ငံခြားမှာအလုပ်အကိုင်းလဲကောင်းနေတယ်ဆိုပါဆိုအဲ့တော့ကျွန်တော်လဆာကောင်းကောင်းဆိုတာကို average နဲ့ကျွန်တော်သတ်မှတ်လိုက်ကြအောင်ပေါ့ဗျာเนาะအဲ့တော့နိုင်ငံခြားမှာဟလာလဆာကောင်းနေတယ်အထိုင်းကပဲဖြစ်ဖြစ်စင်ကာပူကပဲဖြစ်ဖြစ်အမေရိကပဲဖြစ်ဖြစ်ဩစတြေးလျပဲဖြစ်ဖြစ်ကိုကလဆာကောင်းကောင်းရနေတယ်ယာတုကောင်းကောင်းရှိနေတယ်မြန်မာနိုင်ငံကိုပြန်လာပြီးတော့မှစီးပွားရေးလှုပ်တင်သလားလို့မေးတယ်ဆိုလို့ရှိရင်ကျွန်တော်တို့အချက်နှစ်ချက်ပေါ်မူတည်တယ်လို့ကျွန်တော်ထင်ပါတယ်ပထမအချက်ကတော့ဟိုကိုယ့်ရဲ့အတွင်းစိတ်ပေါ့နော်အတွင်းကဏ္ဍအတွင်းကိုယ့်ရဲ့ဝါဒနာဒီဒါမှမဟုတ်ကိုယ့်ရဲ့ passion လို့ခေါ်တဲ့ဒီစိတ်အားထက်သန်မှုဒီစီးပွားရေးလုပ်ငန်းလုပ်ကင်ဖို့လားဒါမှမဟုတ်လို့ရှိရင်တမားယိုးကျကျွန်တော်တို့စီးပွားဝန်ထမ်းလုပ်မယ်ဟလာဝန်ထမ်းလုပ်ပြီးတော့မှ retire ကိုကောင်းကောင်းယူမယ်ဒီလိုပဲအေးအေးချမ်းချမ်းလေးမိသားစုနဲ့နေသွားမလားပေါ့နော်ဒီလိုကိုယ့်အတွင်းစိတ်ကရည်ရွယ်သလားဒါမှမဟုတ်ကိုယ့်ရဲ့ passion ကဟလာစွန့်စားပြီးတော့မှစီးပွားရေးလုပ်ငန်းကိုလုပ်ကင်ခြင်းနဲ့စိတ်ရှိတယ်ကိုယ့်ရဲ့ passion ကဟလာစွန့်စားမှုတွေလုပ်မယ်စီးပွားကိုယ်ပိုင်စီးပွားရေးဆိုတဲ့ဟာကိုပဲလုပ်ငန်းကိုပဲလုပ်ကင်ခြင်းနဲ့ဆိုလို့ရှိရင်တော့ဒါတစ်မျိုးတစ်ပုံပေါ့နော်ဒါတော့အဲ့တော့နိုင်ငံခြားအနေပြန်လာပြီးတော့မြန်မာနိုင်ငံကိုစီးပွားရေးလှုပ်တင်သလားမလှုပ်တင်သလားလို့မေးတယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့အချက်နှစ်ချက်ပေါ်မူတည်ရဲ့လို့ကျွန်တော်ဖြေပြရစီတစ်ချက်ကတော့ကိုယ့်ကိုယ်မေးကြည့်ပါကိုယ့်ရဲ့အတွင်းစိတ်ကိုယ့်ရဲ့ passion လို့ခေါ်တဲ့စိတ်အားထက်သန်မှုဒီ entrepreneur လို့ခေါ်တဲ့ကိုယ်ပိုင်စီးပွားရေးလုပ်ငန်းရဲ့ challenges စိန်ခေါ်မှုတွေကိုကောင်းကောင်းကြီးကျွန်တော်တို့ရင်ဆိုင်နိုင်သလားပေါ့နော်ရင်ဆိုင်လူစိတ်ကိုရှိသလားပေါ့နော်ဟိုဒါမှမဟုတ်လို့ရှင်ကိုကဝန်ထမ်းဘဝနဲ့ပဲအေးအေးချမ်းချမ်းအေးအေးဆေးဆေးလေးလစာလေးကိုပဲယူပြီးတော့မှနေချင်သလားဘယ်လိုမျိုးဆုံးဖြတ်ချက်ချသလဲဘယ်လိုမျိုးလုပ်ချင်တယ်လဲဆိုတာကိုကိုကမေးတင်ပါဒါနံပါတ်1ချက်ပါနံပါတ်2ချက်ကတော့အပြင်ကဏ္ဍတွေပေါ့ဗျာအပြင်ကဏ္ဍဆိုတာဘာလဲဆိုလို့ရှင်ကျွန်တော်ယာဒီဥဒုပေါ့နော်စီးပွားရေးလုပ်ငန်းလုပ်ကင်ဖို့အတွက်မြန်မာနိုင်ငံမှာယာဒီဥဒုကောင်းကောင်းတစ်ခုရှိရလားအခွင့်အလမ်းတွေကဒီလုပ်ငန်းလုပ်ကင်ဖို့အခွင့်အလမ်းတွေဟုတ်သလားဆိုတဲ့မေးခွန်းပဲဖြစ်ပါတယ်ဒါကတော့ကျွန်တော်အနေနဲ့ပြောရမယ်ဆိုလို့ရှင်အခွင့်အလမ်းဆိုတာအမြဲအချိန်တိုင်းကျွန်တော်တို့ရှိပါတယ်ဟလာနိုင်ငံရဲ့စီးပွားရေးကြရင်လည်းကြနေဒီအလျောက်နိုင်ငံရဲ့စီးပွားရေးတက်နေလည်းတက်နေဒီအလျောက်ကျွန်တော်စီးပွားရေးလုပ်ငန်းအခွင့်အလမ်းဆိုတာအချိန်မရွေးကျွန်တော်တို့ရှိပါတယ်အဲ့တော့ကျွန်တော်တို့အင်္ဂလိပ်စကားပုံလေးတစ်ခုရှိပါတယ်ဟလာပင်လယ်ပြင်ထဲမှာလေကဟလာကျွန်တော်တို့ရွက်လေရပေါ့ဗျာရွက်လေရရွက်လွင့်နေတယ်ဆိုလို့ရှိရင်လေတိုက်တာအရေးဘယ်နေရာကိုတိုက်တိုက်လေရတိုက်တဲ့ direction ကြီးလာရည်ကျွန်တော်တို့အရေးမကြည့်ပါဘူးအဓိကအရေးကြီးတာကရွက်ကိုဘယ်လိုထိန်းကျောင်းရမလဲဆိုတာကိုပဲအရေးကြီးတယ်လို့ကျွန်တော်တို့အင်္ဂလိပ်စကားပုံလေးတစ်ခုရှိပါတယ်ဟလာသူကဘာပြောလဲဆိုလို့ရှိရင် it's not the wind လေမဟုတ်ပါဘူးလေ it's not the wind လေမဟုတ်ပါဘူး it's the set of the sail နော်ရွက်လေရဲ့ set ဘလို့ကင်ဆောင်လဲဆိုတဲ့ပုံမူတည်ပြီးတော့မှသာလေကျွန်တော်တို့ရွက်လေကိုလိုရာကိုကျွန်တော်ရောက်နိုင်မှာဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်စီးပွားရေးအခွင့်အလမ်းယာဒီဥဒုကောင်းမကောင်းလို့ကျွန်တော်တို့မေးတယ်ဆိုတဲ့နေရာမှာဟလာကျွန်တော်တို့စီးပွားရေးယာဒီဥဒုဒီစိုးခြင်းစိုးနေမယ်။ကိုလိုချင်တဲ့လာရအောင်တိုက်ချင်မှတိုက်ပါလိမ့်မယ်။ကိုလိုချင်တဲ့ဘက်ကိုတိုက်ချင်မှတိုက်ကိုကိုဖေးပါပေးချင်မှပေးပါလိမ့်မယ်။ဒါပေမဲ့ကိုဒီလေဘယ်ဘက်တိုက်နေလဲဆိုတာအရေးမကြီးပါဘူး။ရွက်ဘလို့ကင်တက်တယ်လဲဆိုတာပဲအရေးကြီးပါတယ်နော်။အဲ့တော့နိုင်ငံသားအနေနဲ့မြန်မာနိုင်ငံပြန်လာပြီးတော့မှအလုပ်လုပ်မဲ့လူတွေအတွက်အကြောင်းအရာ၂ရက်ရှိပါတယ်။တစ်ချက်ကကိုကူမေးပါကို့မှာ passion ကိုရဲ့ passion စိတ်အားထက်သန်မှုကဘာလဲဒီစွန့်ဦးတီထွင်ဆိုတဲ့အရာကိုပိုင်စီးပွားရေးဆိုတဲ့အရာကိုလုတ်ကင်မှုအတွက်ဒီလိုလုတ်ကင်မှုဆိုတာအင်တာမစိန်ခေါ်မှုများပြားပါတယ်တော့ဒီစိန်ခေါ်မှုတွေကိုလက်ခံနိုင်ဖို့အားရင်ရှိပြီလားဒီကိုပိုင်စီးပွားရေးလုတ်ဖို့အတွက်အခက်အခဲတွေကိုရင်ဆိုင်ဖို့အသင့်ရှိပြီလားဆိုတာကိုကူမေးကြည့်ပါဒုတိယချက်ကဒီပတ်ဝန်းကျင်ကောင်းပေါ့နော်လက်ရှိမြန်မာနိုင်ငံဒီစီးပွားရေးလုတ်ကင်မှုအတွက်အချိန်ကောင်းဖြစ်သလားဆိုတဲ့မေးခွန်းကျွန်တော်ဖြေထားပါတယ်အဲ့တော့ကိုကူပဲမေးကြည့်ပါနော်ဒီအချက်နှစ်ချက်နဲ့ guys ပြည်ညီပြည်စုံနေဆိုလို့ရှိရင်တော့မြန်မာနိုင်ငံကိုလာပြီးတော့မှစီးပွားရေးလုတ်ကင်မှုအတွက်ဖိတ်ခေါ်ပါတယ်เนาะဒါကတော့ကျွန်တော်အနေနဲ့ personal ယုံကြည်မှုပါတတနာကိုမျှဝေခြင်းပဲဖြစ်ပါကဲခုနကတော့ကစာအုပ်ကိုပြန်သွားရအောင်ပေါ့ဗျာเนาะအဲ့တော့မေးစရာမေးခွန်းတွေလည်းဒီမှာကုန်ပြီလို့ထင်ပါတယ်เนาะတချို့လူတွေလည်းမေးထားပါတယ်โอเคအဲ့တော့ကျွန်တော်စာအုပ်ကိုပြန်သွားမယ်ဆိုလို့ရှိရင်ဝန်ဆောင်မှုစီးပွားရေးခင်မောင်တန်းစိတ်ပညာရေးစာအုပ်ကလေးပါเนาะအဲ့တော့အချက်၃ချက်ကိုကျွန်တော်မျှဝေခြင်းပါတယ်အာက
customer service ဝန်ဆောင်မှုပေါ့ဗျာเนาะဝန်ဆောင်မှုကြတဲ့ဟိုဒီမှာမိကုန်းတစ်ခုမိတာပါတယ်ဝန်ဆောင်မှုဟိုအဓိကကြတဲ့ဟာအချက်ကပါလေဝန်ဆောင်မှုဆိုတဲ့ definition ကျွန်တော်သိဖို့လိုပါတယ်ဝန်ဆောင်မှုဆိုတာ customer is always right လို့အမြဲတမ်းပြောနေတဲ့ဟာမျိုးမဟုတ်ပါဘူးဝန်ဆောင်မှုဆိုတာဟလာဝန်ဆောင်မှုကောင်းတစ်ခုဆိုတာ customer ဘာလို့လို့မှန်တယ်ဆိုတာကိုဟိုအမြဲတမ်းထောက်ခံနေတဲ့အချက်မဟုတ်ပါဘူးဝန်ဆောင်မှုကောင်းရမယ်ဝန်ဆောင်မှုကောင်းရမယ်ဆိုတာကို customer ကိုအမြဲတမ်းပြုံးပြနှုတ်ဆက်လက်အုပ်ချီနေရမယ်ဆိုတဲ့ဘောမျိုးမဟုတ်ပါဘူးဝန်ဆောင်မှုကောင်းတစ်ခုဆိုတာဘာလဲဆိုလို့ရှင်ကိုယ့်ရဲ့စားသုံးသူ customer ရဲ့အတွေ့အကြုံကောင်းတစ်ခုပဲဖြစ်ပါတယ်ကိုယ့်ရဲ့ customer စားသုံးသူအတွေ့အကြုံကောင်းတစ်ခုပေးနိုင်တယ်ဆိုလို့ရှင်ဝန်ဆောင်မှုကောင်းတစ်ခုကိုပေးနိုင်တာ ਨੇ ကျွန်တော်တို့အတူတူပါပဲเนาะအဲ့တော့မေးစရာရှိတယ်ကိုယ့်ရဲ့စီးပွားရေးလုပ်ငန်းဒီကုန်ပစ္စည်းတစ်ခုကိုရောင်းနေတယ်ပေါ့ဗျာအဲ့တော့ကုန်ပစ္စည်းရောင်းနေတယ်ဆိုလို့ရှိရင်လည်းဝန်ဆောင်မှုနဲ့ဘာမှမဆိုင်ဘူးလို့ပြောကောင်းပြောပါလိမ့်မယ်ဒါပေမဲ့ဝန်ဆောင်မှုကုမ္ပဏီမှမဟုတ်ပါဘူးဘယ်ကုမ္ပဏီမဆိုဘယ်လုပ်ငန်းမဆိုကုန်ပစ္စည်းပဲရောင်းရောင်းဘာပဲလုပ်လို့ဝန်ဆောင်မှုကုမ္ပဏီပဲဖြစ်ပါတယ်အဲ့တော့ဝန်ဆောင်မှုလုပ်ငန်းပဲဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကုမ္ပဏီတိုင်းကုမ္ပဏီတိုင်းလုပ်ငန်းတိုင်းလုပ်ငန်းတိုင်းဒီဝန်ဆောင်မှုကောင်းလို့ပြောလို့ရတယ်စားသုံးသူရဲ့အတွေ့အကြုံကောင်းတစ်ခုကိုကျွန်တော်ဖန်တီးပေးသင့်ပါတယ်အဲဆိုကြပါတော့ကျွန်တော်တို့ကိုကရေတန့်ရောင်းနေပေါ့ဗျာအဲ့တော့ရေတန့်ရောင်းနေဆိုတဲ့အနေအထားမျိုးမှာကိုဒီဝန်ဆောင်မှုကုမ္ပဏီမဟုတ်ဘူးလို့ကျွန်တော်ပြောလို့ရတယ်เนาะဟိုကိုက consulting လုပ်နေတာလည်းမဟုတ်ဘူးလीเนาะအဲ့တော့ရေတန့်ရောင်းနေတယ် product ကုန်ပစ္စည်းရောင်းနေတယ်ဝန်ဆောင်မှုနဲ့ဘာမှမဆိုင်ဘူးဆိုလို့ရှိရင်ကျွန်တော်မှားပါတယ်ဘာကြောင့်လဲဆိုလို့ရှိရင်ရေတန့်ရောင်းနေဆိုတဲ့အနေအထားမျိုးမှာဝန်ဆောင်မှုရဲ့ definition ကကိုယ့်ရဲ့စားသုံးသူတွေရဲ့အတွေ့အကြုံကောင်းလို့ကျွန်တော်တို့ဆိုထားပါတယ်အဲ့တော့ရေတန့်ကိုကိုယ့်ရဲ့ရေတန့်ကိုတောက်သုံးဖို့အတွက်ဟလာကျွန်တော်တို့ကဘူးခုံအဖုံးလေးကိုကျွန်တော်တို့ဖွင့်လိုက်တယ်ဖွင့်တဲ့နေရာမှာကျွန်တော်တို့ကဖွင့်ဖို့ခက်ဖြစ်နေတယ်ဟလာဖွင့်ရတာတအားယူကြက်နေတယ်ဒါကလည်းဝန်ဆောင်မှုပဲဖြစ်ပါတယ်ဝန်ဆောင်မှုဆိုတာလူချင်းထိတွေ့ဆက်ဆံမှာဝန်ဆောင်မှုမဟုတ်ပါဘူးကိုယ့်ရဲ့ product နဲ့ထိတွေ့ဆက်ဆံနေရတဲ့အပိုင်းဟာလည်းဝန်ဆောင်မှုပဲဖြစ်ပါတယ်အဲ့တော့ customer ရဲ့တကယ် experience ဝန်ဆောင်မှုကောင်းဆိုတာဘာလဲဆိုလို့ရှိရင်စားသုံးသူရဲ့အတွေ့အကြုံကောင်းကိုယ့်ရဲ့ product ကိုဖောက်လိုက်တဲ့အနေအထားမျိုးမှာဖောက်ရခက်နေတယ်ဆိုတာဝန်ဆောင်မှုကောင်းမဟုတ်ပါဘူးကိုယ့်ရဲ့ product ကိုဖောက်ပြီးတော့မှတောက်လိုက်တယ်ဆိုလို့ရှိရင်ခါတူးနေတယ်အနှံ့အယှက်တာမကောင်းဘူးဆိုတော့ဒါဝန်ဆောင်မှုကောင်းမဟုတ်ပါဘူးဒါကြောင့်မလို့ဝန်ဆောင်မှုဆိုတာလူလူချင်းထိတွေ့ဆက်တွေမှာဝန်ဆောင်မှုမဟုတ်ပါဘူးကိုယ့်ရဲ့ product ကိုယ့်ရဲ့ဟလာအယောင်ကုန်ပစ္စည်းကိုထိတွေ့ဆက်ဆံနေရတာလေဒါဟာဝန်ဆောင်မှုပဲဖြစ်ပါတယ်နောက်တစ်ခုကကျွန်တော်အိမ်ဆောင်ပစ္စည်းရောင်းနေပေါ့ဗျာဟာကျွန်တော်ကကိုမနေကျွန်တော်အိမ်ဆောင်ပစ္စည်းရောင်းတာဝန်ဆောင်မှုလောက်ဆရာမလို့ဆိုလို့ရှင်လဲကျွန်တော်မှားပါတယ်နောက်ကိုရဲ့အိမ်ဆောင်ပစ္စည်းရောင်းနေပေမဲ့လည်းပဲဝန်ဆောင်မှုလုပ်ငန်းလို့ကျွန်တော်တို့ကိုတတ်မှတ်ပြီးတော့မှစားသုံးသူတွေရဲ့အတွေ့အကြုံကိုပုံပုံကောင်းမွန်အောင်လှုပ်ဆောင်တင်ပါတယ်ကျွန်တော်နံပါတ်1အချက်အနေနဲ့ကျွန်တော်မျှဝေခြင်းပါတယ်အသေးစိတ်ကိုဒီစာအုပ်ထဲမှာကျွန်တော်ဖတ်နိုင်ပါတယ်နော်ဝယ်ပြီးဖတ်ကြည့်ပါစာအုပ်နံပါတ်ကပြောင်းပြန်ဖြစ်နေပါတယ် sorry ပါစောင်းနာမည်ကဝန်ဆောင်မှုစီးပွားရေးဖြစ်ပါတယ်ဆရာဦးခင်မောင်တန်စိတ်ပညာရဲ့အရေးထားတာပါကျွန်တော်ဓာတ်ပုံရိုက်ပြီးတော့မှလည်းသင်ပေးပါမယ်เนาะအဲ့တော့နံပါတ်1အချက်ကျွန်တော်3ချက်ပဲမျှဝေပါမယ်နံပါတ်1အချက်ကလက်ရှိကျွန်တော်တို့21ရာစုမှာကျွန်တော်အင်တာနက်တွေကျွန်တော်တော်တော်လေးကိုတုံးဆွဲလာပါတယ်အရင်တော့ကဆိုကျွန်တော်မြန်မာနိုင်ငံမှာဟလာမိုဘိုင်း penetration လို့ခေါ်တယ်မိုဘိုင်းတုံးဆွဲမှုကလူဦးရေတန်း52တန်းရှိတယ်တန်း60ရှိတယ်ဆိုလို့ရှိရင်လူဦးရေ 9% လောက်ပဲပတ်ဝန်းကျင်လောက်ပဲကျွန်တော်ရှိပါတယ်လူအယောက်တရာမှာ9ယောက်လောက်ကပဲဖုန်းရှိတယ်ဆိုတဲ့အနေအထားမျိုးပါပြီးတော့အရင်ခေတ်တွေတော့ကလည်းကျွန်တော်လွန်ခဲ့3-5နှစ်တော့ကဆိုလို့ရှိရင်ဖုန်းကင်နိုင်တယ်ဆိုတာအင်တာနက်ကိုအသာထားဖုန်းကင်နိုင်တယ်ဆိုရင်ပဲဒါဒီဟလာလူတန်းစားတစ်ရက်ပဲတိတဲ့လူတန်းစားတည်းရဲ့ပဲကင်ဆောင်နိုင်တဲ့အနေအထားမျိုးဖြစ်ပါတယ်ဒါပေမဲ့အခုနောက်ပိုင်းမှာတော့ကျွန်တော်တို့ဖုန်းဆိုတဲ့အနေအထားမျိုးမှာကျွန်တော်တို့ဟလာ 95% လောက်ကျွန်တော်တို့ကင်ဆောင်နိုင်တဲ့အနေအထားမျိုးတွေရှိလာပါပြီအဲ့လိုပဲအင်တာနက်ဆိုတာကလည်းတဖြည်းဖြည်းနဲ့ကျွန်တော်တို့လူတန်းစားမယွေးကျွန်တော်တို့အကုန်လုံးနှိပါလောက်ကျွန်တော်ကင်ဆောင်နိုင်တဲ့အနေအထားတုံးဆွဲနိုင်တဲ့အနေအထားဖြစ်နေပါပြီအဲ့တော့အင်တာနက်တုံးဆွဲလာဒီနေ့အမြတစ်ခုကဘာရိုက်ခတ်မှုရှိလာလဲဆိုစီးပွားရေးလုပ်ငန်းတွေမှာကျွန်တော်ဈေးနှုန်းဆိုတဲ့အရာရိုက်ခတ်မှုရှိလာပါတယ်တဖြည်းဖြည်းနဲ့ဟလာကိုယ့်ရဲ့ဈေးနှုန်းဒီတဖြည်းဖြည်းနဲ့အင်တာနက်ပေါ်မှာနှိုင်းရှင်စရာတစ်ခုဖြစ်လာပါတယ်ကျွန်တော်နောက်ပိုင်းဆိုလို့ရှိရင်ကျွန်တော်တို့ဟလာကိုယ့်ရဲ့ဈေးနှုန်းကိုတခါလဲစကန်လာဖတ်လိုက်တာနဲ့ပြန်လိုက်တဲ့အင်တာနက်ပေါ်ကနေတခြားဒီလိုကုန်ပစ္စည်းမျိုးကဘလောက်ဈေးကွက်ထဲမှာရောင်းနေလဲဆိုတဲ့ဈေးနှုန်းနှိုင်းရှင်မှုကျွန်တော်တွေ့နိုင်မှာဖြစ်ပါတယ်အဲ့လိုပဲကျွန်တော်တို့ internet website တွေဟလာဒီ internet website တွေရဲ့ဈေးကွက်ထဲကိုအင်တာမတမ်ဟိုဖိအင်မတန်မှတကူးကြီးလာတယ်တကူးထွားလာတယ်ကြီးမားလာတယ်ဒီလုပ်ငန်းကြီးမားလာတယ်ဆိုတဲ့အနေအထားမျိုးမှာဈေးနှုန်းနှိုင်းရှင်မှုကတော်တော်လေးကိုတက်ရောက်မှုရှိလာပါတယ်အဲ့တော့ကိုယ်အနေနဲ့ဈေးနှုန်းကိုတင်ပြီးတော့မှရောင်းလို့ရတော့အနေအထားမျိုးမဟုတ်ပါဘူးဘာတူတူကူကူဒီဈေးနှုန်းကိုလူတကာကအင်တာနက်အွန်လိုင်းပေါ်မှာကျွန်တော်တိနိုင်တဲ့အတွက်ကြောင့်လို့ဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့21ရာစုမှာစီးပွားရေးလုပ်ငန်းတစ်ခုကိုကျွန်တော်တို့ကသူများနဲ့မတူညီအောင်ကျွန်တော်တို့ပိုင်းခြားမယ်အဲသူများနဲ့မတူညီအောင်လှုပ်ဆောင်မယ်ဆိုလို့ရှိရင်ကျွန်တော်ဈေးနှုန်းကိုရှော့ပေးစရာမလိုပါဘူးဈေးနှုန်းကိုတင်စရာလည်းမလိုပါဘူးအဓိကဦးစားပေးထားပြီးတော့မှလှုပ်ဆောင်ရမယ်ဟာဒီဝန်ဆောင်မှုပဲဖြစ်ပါတယ်အဲ့
ဲ့တော့ဝန်ဆောင်မှုကိုယ့်ရဲ့ဝန်ဆောင်မှုခုနကပြောထားတယ်ဝန်ဆောင်မှုဆိုတာတခြားဟာမဟုတ်ဘူးကိုယ့်ရဲ့စားသုံးမှုတွေရဲ့အတွေ့အကြုံเนาะအဲ့တော့ပြောထားပြီအဲ့တော့ဝန်ဆောင်မှုကိုနံပါတ်၁ချက်အများနဲ့မတူညီအောင်ကျွန်တော်လှုပ်ဆောင်ပါမယ် different လို့ခေါ်တယ်ပေါ့ဗျာအများနဲ့မတူညီအောင်ပုံမကောင်းမွန်လှုပ်ဆောင်ရမယ်နံပါတ်၂ချက်ကအများနဲ့မတူညီုံနဲ့မရတော့ဘူးတဖြည်းဖြည်းနဲ့ unique မတူညီအောင်မကတော့ထူးခြားအောင်ကျွန်တော်လှုပ်ဆောင်ရမယ်ဒါကြောင့်မို့စကလုံးလေးတစ်လုံးကျွန်တော်ပေးခြင်းပါတယ်ကိုယ့်ရဲ့ဝန်ဆောင်မှုကိုဘာလုပ်ရမလဲဆိုလို့ရှိရင်မတူညီကွဲပြားခြားနာအောင်ကျွန်တော်လှုပ်ဆောင်ရပါမယ်မတူညီဆိုတာ different ကိုပဲပြောခြင်းပဲဖြစ်ပါတယ်ကွဲပြားခြားနာပြီးတော့မှဘယ်သူနဲ့မှမတူအောင်လုပ်တာ unique လို့ခေါ်တယ်တယောက်နဲ့မှမတူအောင်လှုပ်ဆောင်ခြင်းပဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ကိုယ့်ရဲ့ဝန်ဆောင်မှုကိုအများနဲ့မတူညီကွဲပြားခြားနာအောင်ကျွန်တော်လှုပ်ဆောင်တင်ပါတယ်ဒါကနံပါတ်1အချက်ပါခင်ဗျအဲ့တော့နံပါတ်3အချက်ကဘာလဲဆိုလို့ရှိရင်ဝန်ဆောင်မှုကိုကျွန်တော်တို့ကဟာလာကျွန်တော်တို့ဝန်ဆောင်မှုတစ်ခုကောင်းအောင်လုပ်ပြတယ်ဆိုတဲ့နေရာမှာကိုယ့်ရဲ့ဝန်ဆောင်မှုအရေးအတွေးကိုကျွန်တော်တို့ကအထောက်အထားအနေနဲ့တင်ပြရပါတယ်အထောက်အထားနဲ့ပြသတင်ပါတယ်ကျွန်တော်ကြော်ညာတယ်ဟာလာဝန်ဆောင်မှုကောင်းအောင်လုပ်ပေးပါအောင်ကျွန်တော်တို့ဝန်ဆောင်မှုနံပါတ်1ပါအစရှိသဖြင့်ကျွန်တော်တို့ကြော်ညာတယ်ဒါပေမဲ့ကြော်ညာတာတွေကကျွန်တော်အလကားပါပဲကိုယ့်ရဲ့လုပ်ငန်းကိုကိုယ့်ရဲ့ company ကိုကိုယ့်ရဲ့ဝန်ဆောင်မှုဒီဝန်ဆောင်မှုအရေးအတွေးဒီကောင်းနေဆိုတဲ့အကြောင်းကိုလက်တွေ့ကျွန်တော်တို့ပြနိုင်ဖို့ ਆ လေကျွန်တော်တို့အင်မတန်မှာကျွန်တော်အရေးကြီးပါတယ်အဲ့တော့နောက်ဆုံးကျွန်တော် tip လေးတစ်ခုကျွန်တော်ပေးခြင်းပါတယ်နောက်ဆုံး tip လေးကပါလဲဆိုလို့ရှိရင် don't sell your product sell your sell hope ဆိုပြီးတော့မှကျွန်တော်ဖြစ်ပါတယ်အဲ့တော့ don't sell your product don't sell the product product ကိုရောင်းဖို့မကြိုးစားပါနဲ့เนาะကိုပါရောင်းလဲကိုပါရောင်းလဲဆိုတာအရေးမကြီးပါဘူး sell hope မျော်လင့်ချက်ကိုရောင်းနိုင်ဖို့အရေးကြီးပါတယ်ဒါကြောင့်မို့ကျွန်တော်တို့ကျွန်တော်တို့အလကုံလာကုန်ကုမ္ပဏီကြီးတခုဆိုလို့ရှင်ရင်သူကဘာပြောထားလဲဆိုလို့ရှင်သူတို့ရေကျွန်တော်တို့ရေအလကုန်တွေကိုတဲ့ကျွန်တော်တို့ကကျွန်တော်တို့ရေ manufacturing စက်ရုံတွေမှာကျွန်တော်ထုတ်လုပ်ပါတယ်เนาะဒါပေမဲ့ကျွန်တော်တို့ဆိုင်ပေါ်မှာတဲ့ဘာရောင်းလဲဆိုလို့ရှင်မျောလင့်ခြင်းကိုကျွန်တော်တို့ရောင်းပါတယ်အဲ့တော့သူတို့ထုတ်တာကတော့အလကုန်ပဲဒါပေမဲ့သူတို့ရောင်းတာကမျောလင့်ခြင်းဆိုတဲ့အရာကိုရောင်းတယ်ဒါပေါ့ဗျာကျွန်တော်တို့ဟလာဟိုအလကုန်ပစ္စည်းတွေဝယ်တယ်ဆိုတာက quality ကောင်းတယ်ဆိုတာတဲ့သူ့လိုလှကျင်လို့လေကြော်ညာတဲ့လူတွေလိုလှကျင်လို့ကိုလိန်လိုက်လို့ရှိရင်လေလှသွားမယ်ဆိုတဲ့မျော်လင့်ချက်တစ်ခုကြောင့်မလို့ကျွန်တော်တို့ဝယ်ကြတာလေနော်အဲ့တော့ကိုယ့်ရဲ့စားသုံးမှုတွေဟာအများနဲ့မျော်လင့်ချက်တစ်ခုရှိတယ်ဆိုတာမမေ့ပါနဲ့ဒါကြောင့်မလို့ကိုယ့်ရဲ့ကိုယ့်ရဲ့ကုန်ပစ္စည်းကိုရောင်းချဖို့စူးစမ်းတဲ့နေရာမှာကိုယ့်ရဲ့ကုန်ပစ္စည်းကိုရောင်းဖို့မစူးစမ်းပါနဲ့ sell hopeမျော်လင့်ခြင်းကိုရောင်းဖို့စူးစမ်းပါလို့ကျွန်တော်ပြောခြင်းပါတယ်ဒါကြောင့်မလို့စကလုံးလေးတစ်ခုပေးမယ်ဆိုလို့ရှိရင် don't sellthe hope sell sorry don't sell the product sell hope ဆိုပြီးတော့ကျွန်တော်ပြောခြင်းပါတယ်ကိုယ့်ရဲ့ကုန်ပစ္စည်းကိုမရောင်းပါနဲ့မျောလင့်ခြင်းကိုရောင်းပါဘာကြောင့်လဲဆိုလို့ရှိရင်ကိုယ့်ရဲ့ကုန်ပစ္စည်းကိုဝယ်တဲ့လူတိုင်းကိုယ့်ရဲ့ဝန်ဆောင်မှုကိုဝယ်တဲ့လူတိုင်းဒီမျောလင့်ချက်တစ်ခုဆိုတာအများတန်းရှိပါတယ်ဟဟလာဘယ်အရာပဲဖြစ်ဖြစ်ပါကိုယ့်ရဲ့လုပ်ငန်းစီကအရာတစ်ခုကိုဝယ်တယ်ကိုယ့်ရဲ့ဝန်ဆောင်မှုဖြစ်ကိုယ့်ရဲ့ကုန်ပစ္စည်းကိုဝယ်ဖြစ်ဘာပဲဝယ်ပါဝယ်ခြင်းရဲ့နောက်ွယ်မှာမျောလင့်ချက်တစ်ခုရှိပါတယ်ဒါကြောင့်မို့လို့ကုန်ပစ္စည်းကိုရောင်းဖို့မစူးစမ်းပါနဲ့မျောလင့်ခြင်းကိုရောင်းဖို့စူးစမ်းပါလို့ကျွန်တော်ပြောခြင်းပါတယ်အဲ့တော့ကျွန်တော်ဒီ live လေးကလည်းကျွန်တော်ရှင်းသွားပြီထင်ပါတယ်အဲ့တော့ကျွန်တော်ဒီ live လေးကိုကျွန်တော်ဒီနေရာမှာတော့ပြီးဆုံးပါတယ်เนาะပြီးဆုံးပါကျေးဇူးအများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ဟာကျေးဇူးအများကြီးတင်ပါတယ်အခုမှတက်လာတဲ့လူတွေကျေးဇူးအများကြီးတင်ပါတယ်เนาะဟိုအဲ့တော့ကျွန်တော်ဒီအပတ်ကပြောသွားတဲ့အရာလေးကတော့ဟလာဝန်ဆောင်မှုစီးပွားရေးဆိုတဲ့အရာလေးကိုကျွန်တော်ပြောသွားခြင်းပဲဖြစ်ပါတယ်ပပလေးပါဖတ်ကြည့်ပါ9ရက်အတွင်းပေးပြီးပါတယ်เนาะအဲ့တော့ဒီမှာမိကုန်းလေးတစ်ခုရှိပါတယ်ဗာလဲဆိုလို့ရှိရင်အရာကျွန်တော်တို့ရဲ့လုပ်ငန်းရှင်တွေခဏလေးเนาะကျွန်တော်ဗာပြောတာကျွန်တော်မသိလိုက်လို့ကျွန်တော်တို့လုပ်ငန်းရှင်တွေတဲ့ main အလုပ်တစ်ခုတည်းဝယ်အားထားပြီးတော့ design မမတ်လုပ်တင်ပါသလားတဲ့ဒါမှမဟုတ်အရာလုပ်ငန်းတွေနဲ့ရောလုပ်တင်ပါသလားတဲ့ GL jewelry ကနေပြီးတော့มาပြောသွားတာเนาะအဲ့တော့တခြားအလုပ်တွေပါလုပ်တင်ပါသလားကြွက်တော်မှာကျွန်တော်ဂေပေါက်ကြီးအများကြီးရှိတာပဲဗျာเนาะဟိုဂေပေါက်တစ်ခုလည်းရေလောင်းခံရအဲ့ကြွက်ကထွက်လာလို့ရှင်ပေပါလीเนาะအဲ့တော့ဟိုကြွက်တော်မှာဂေပေါက်ကြီးအများကြီးရှိတာပဲဗျာကိုလည်းပဲဟိုရှိတင်တာပေါ့เนาะအဲ့လိုပဲကျွန်တော်ထမင်းဆိုင်တော်မှာအရန်ဟင်းနေဆိုတာရှိတာပဲเนาะအဲ့တော့လုပ်ငန်းအရန်လုပ်တင်ပါသလားဆိုတော့မိကုံးကိုဖြည့်တဲ့နေရာမှာကျွန်တော်ဟင်းတစ်ခွက်တည်းစားသလားအရန်နေနဲ့စားသလားဆိုတော့မိကုံးကိုအရန်နဲ့ဆိုင်တော့ပို့ကောင်းတာပို့မြိန်တာပေါ့ဗျာเนาะအဲ့တော့အရန်လုပ်ငန်းတွေလုပ်လို့ရှိရင်ပို့မြိန်တာပေါ့เนาะအဲ့လိုလေးပဲဖြည့်ပြရစီတော့နောက်ထပ်မိကုံးတစ်ခုကအာဟာမိုင်းနဲ့เนาะသူများတွေနဲ့မတူပဲတဲ့ကိုကစွန့်ဝန်းတီထွင်မဲ့အလုပ်မျိုးလုပ်မယ်ဆိုလို့ရှိရင်ဘယ်လိုမျိုးစိတ်ထားပြီးလှုပ်ဆောင်တင့်လဲဆရာတဲ့အဲ့သူများတွေနဲ့မတူပဲကိုကစွန့်ဦးတီထွင်အလုပ်မျိုးလုပ်မယ်ဆိုလို့ရှိရင်နဲ့ဘယ်လိုစိတ်ထားပြီးလုပ်မလဲတဲ့ဘယ်လိုစိတ်ထားပြီးလုပ်မလဲစိတ်ပိုင်းဆိုင်ရာပြောမယ်ဆိုလို့ရှိရင်တော့အများကြီးပေါ့လေနော်သူများတွေနဲ့မတူအောင်လုပ်မယ်ဆိုကြတဲ့ဟိုကတေချာတစ်ခုကအခက်ခဲတွေအများကြီးကြုံပါပဲ
เนาะบาสตูมะเนี่ยไม่ดูดาวุเนาะโหตูมะเนี่ยไม่ดูเว้ยลงมั้ยโซกระเดะดาตลอดยี่โอ่ขั่นนี่บาบิเนาะเออโหตูมะเนี่ยไม่ดูเว้ยลงมั้ยโซจะบาซุเปียโหตูมะดิกะจ้องโหจ้องตั้วเลยโซเรเนี่ยมาအများတကာဖောက်ပြီးသားလမ်းကနေသွားတယ်ပေါ့ဗျာအဲ့တော့ကိုကသူများနဲ့မတူပဲလုပ်မယ်ဆိုတာသူများဖောက်ထားတဲ့လမ်းဘောကနေမသွားပဲနဲ့ကိုကကိုခြုံထွင်ပြီးတော့မှခြုံတွေကိုခုတ်ထွင်ရှင်းလင်းပြီးတော့မှကြောင်းကိုတက်မယ်ဆိုတဲ့သဘောပေါ့နော်အဲ့တော့သူများနဲ့မတူအောင်လုပ်မယ်ဆိုကြတဲ့ကွာနံပါတ်1အချက်အားအင်တွေကသူများထက်ပုံကုန်မှာတေးကြတာပေါ့နံပါတ်2အချက်အချိန်တွေကလည်းသူများထက်ပုံကုန်မှာတေးကြတာပေါ့နံပါတ်3အချက်စိတ်ပိုင်းဆိုင်ရာအတွေးခေါ်အုံနောက်ပိုင်းဆိုင်ရာလည်းတေးကြတယ်သူများထက်ပို့ပြီးတော့မှအာတုံခွန်ဆိုင်ကရောင်းကြရမယ်သဘောပေါ့ဗျာအဲ့တော့စိတ်တဘောထားအနေနဲ့ကတော့ဒီ၃ချက်ပေါ့ဗျာအဲ့ဒါလေးကိုတော့မျှော်လင့်ထားစေချင်ပါတယ်သူများနဲ့မတူအောင်လုပ်မယ်ဆိုလို့ရှိရင်ပေါ့နော်ကဲဒါမိကုန်းတစ်ခုပါနောက်ထပ်မိကုန်းတစ်ခုကလည်းကျွန်တော်ဒီမှာအာဆီယမာတင်းရဲ့ဟောပြောမှုတွေတဲ့တင်ကန်းစာတွေကိုစုစည်းပြီးလိုချင်ပါတယ်တဲ့ဗီဒီယိုကောစာအုပ်ကောမတိလို့အာညွှန်ပေးစေချင်ပါတယ်ဆရာတဲ့ခက်ဂျူးတဲ့နော်အာကျွန်တော်ရဲ့ဟောပြောမှုတွေတင်ကန်းစာတွေကိုစုစည်းပြီးတော့မှအာလိုချင်ပါတယ်မရှိသေးပါဘူးခင်ဗျာကျွန်တော်စာအုပ်လည်းမထုတ်နိုင်သေးပါဘူးအဲကျွန်တော်ဗီဒီယိုတွေကိုလည်းတက်နိုင်တွေ့ကြိုးစားပြီးတော့မှတင်ပါတယ်ဒါအခုညကြီးဖြစ်နေပါပြီကျွန်တော်ဗီဒီယိုတွေလောက်တာအကုန်လုံးညမှပဲလုပ်နိုင်ပါတယ်အဲ့တော့ဗီဒီယိုတွေလည်းစုစည်းတာမရှိသေးပါဘူးအဲ့လိုပဲကျွန်တော်စာအုပ်လည်းမရေးနိုင်သေးပါဘူးအာလောလောဆယ်တော့ထုတ်ဖို့ကြိုးစားနေပါတယ်ရေးတော့ကိုအားတဲ့အချိန်လေးတော့ကျွန်တော်ရေးနေပါတယ်အဲ့တော့တနေ့တစ်ချိန်တော့ကျွန်တော်ထွက်လာမယ်ထင်ပါတယ်2018ပေါ့ဗျာဟုတ်လားအဲ့တော့ထွက်လာမှာပါနော်အဲ့တော့ဖြည်းဖြည်းကြာမီလာမီမျောပေါ့ဗျာနော်အဲ့တော့နောက်ဆုံးအာမိကုန်းတစ်ခုကျွန်တော်ကြည့်ပါမယ်ရှိလားမရှိလားတော့เนาะအာဟုတ်ကဲ့ပါတခြားဘယ်သူရှိသေးလဲခင်ဗျအမိကုန်းလေးတွေမိကုန်းမရှိဘူးဆိုလို့ရှိရင်တော့ကျွန်တော်အာဒီနေ့တလောက်ပဲပြောပါမယ်မိကုန်းရှိတယ်ဆိုလို့ရှိရင်တော့ကျွန်တော်ခုမိကုန်းလေးတွေရှာနေပါတယ် Okay အဲ့တော့နောက်ဆုံးမိကုန်းလေးတွေကျွန်တော်အာ Okay အော်ဒီမှာနောက်ဆုံးမိကုန်းလေးကထူးဆန်းတယ်ဗျာเนาะအဲနန်းကိုလင်းမိုင်းခွင်းလို့ပါနန်းကိုလင်းကကျွန်တော်မေးထားပါတယ်အဆရာရဲ့ 4P တက် relationship ကပိုရေးကြီးသလားဆရာရဲ့မိကုန်းလေးကတူပါတယ်ဒါပေမဲ့အင်မတန်မှဖြေရအလေးနဲ့တဲ့မိကုန်းပဲဖြစ်ပါတယ် marketing မှာ 4P ဆိုတာတော့အများသိကြတဲ့အတိုင်းပေါ့เนาะဟိုကျွန်တော်တို့ဟလာ product ရှိမယ်ဟလာကျွန်တော်တို့ place ရှိမယ် promotion ရှိမယ်အစရှိတယ်ကျွန်တော်၄ခုပေါ့ဗျာအပုံပွင့်လင်းလင်းပြောမယ်ဆိုလို့ရှိရင်เนาะ4P တဲ့ relationship ကပိုအရေးကြီးသလားလို့မေးရဆိုလို့ရှင်ဘယ်ဟာအရေးကြီးဘယ်ဟာအရေးသေးဆိုတာကျွန်တော်မရှိပါဘူးเนาะဒါပေမဲ့ relationship ဆိုတာတော့တေချာတစ်ခုကတော့relationship ဆိုတာတော်တော်လေးကိုအရေးကြီးတဲ့အရာပဲဖြစ်ပါတယ်ကျွန်တော်အထူးသဖြင့်ကျွန်တော်တို့မြန်မာနိုင်ငံမှာဆိုလို့ရှင်မြန်မာနိုင်ငံမှာပေါ့အရှိတောင်အရှာမှာ relationship ကအရှိတောင်အရှာမဟုတ်ပါဘူးဗျာကျွန်တော်လူသားရေလို့ဖြစ်လာလို့ရှင် relationship ဆိုတာအင်မတန်မှအရေးကြီးတာပေါ့ကိုကြိုက်တဲ့လူနဲ့ပဲကျွန်တော်တို့ကစီးပွားရေးလုပ်ချင်တာလေကိုကြိုက်တဲ့လူနဲ့ပဲကျွန်တော်လုပ်ငန်းလုပ်ချင်တာကိုကြိုက်တဲ့လူစီကကျွန်တော်တို့ဝယ်ချင်တာလေကျွန်တော်လက်ဖေးဆိုင်တွားရင်တောင်မှကိုကြိုက်တဲ့ဇပွဲတို့နဲ့ပဲကျွန်တော်တို့ကလက်ဖေးမာချင်တာပဲဗျာအဲ့တော့တေချာတစ်ခုက relationship ဆိုတာကတော့အရေးကြီးသလားလို့မေးလို့ရှင်အရေးကြီးတာဟုတ်ပါကန်းအောင်လုံနေသေးတယ်ပေါ့နော်အင်မတန်မှကျွန်တော်တို့အရေးကြီးရဲ့လို့ကျွန်တော်ကိုလင်းကိုကျွန်တော်ဖြေပြရစီ relationship ဆိုတာအင်မတန်မှအရေးကြီးပါတခုတော့ရှိပါတယ် relationship ဆိုတာရည်တူမရပါဘူးเนาะချက်ချင်းတည်ထောင်လို့လည်းမရတယ်လို့ကျွန်တော်ရည်ရှိတည်ထောင်ရပါတယ် relationship ဆိုတာကျွန်တော်ခင်မင်ရင်းနှီးမှုဆိုတာကနှစ်စဉ်အချိန်ကကျွန်တော်စကားပြောပါတယ်เนาะအချိန်ကစကားပြောပါတယ်မိတ်ဆွေကောင်းဆိုတာလည်းကျွန်တော်အချိန်ကစကားပြောတယ်လို့ပဲ relationship ကအချိန်ကစကားပြောပါတယ်အဲကြောင့် relationship ဆိုတဲ့နေရာမှာအချိန်ပေါ်မှာတော့ရင်းနှီးမြုပ်နှံပါများများပေးဆက်ပါလို့ကျွန်တော်ပြောချင်ပါတယ်เนาะပေးဆက်မှုကအဓိကပဲကိုယ့်ရဲ့မိတ်ဆွေကိုကိုဘလောက်ပေးဆက်တယ်လဲကိုဘလောက်ကူညီတယ်လဲเนาะကိုယ့်ရဲ့မိတ်ဆွေပေါ်မှာကိုဘာတွေကူညီနိုင်လဲဆိုတာအမြဲတမ်းစဉ်းစားပါကိုယ့်ရဲ့အပေါင်းအသင်းတွေပေါ်မှာကိုဘာကူညီလဲဆိုတာအမြဲတမ်းစဉ်းစားပါဒါ relationship ပါပဲเนาะ relationship ရဲ့အစဒီဟလာပေးဆက်မှုပါပဲပေးဆက်ခြင်းကကျွန်တော်စတယ်လို့ဆိုပြရစီเนาะအဲ့တော့များများပေးဆက်ပါများများကူညီပါလို့ကျွန်တော်ပြောချင်ပါတယ်เนาะကဲအဲ့တော့ကျွန်တော်ရဲ့ဒီဟာလေးကလည်းရှင်းတော့ဖြစ်တဲ့အကြောင်းမလို့ဒါလေးနဲ့ကျွန်တော်